ဟုတ်ကဲ့ညီမလေးမင်္ဂလာပါဟုတ်မင်္ဂလာပါရှင်ဟုတ်ကဲ့ဒီနေ့အခမ်းအနားမှာညီမလေးလည်းတယောက်အပါဝင်ပေါ့နော်အလင်းဝင်လာခဲ့တယ်ညီမလေးချက်တန်းခဲ့တဲ့အတွေ့အကြုံလေးကိုနည်းနည်းမေးကြည့်ချင်လို့ပါညီမလေးကကြတော့ဘယ်တက်ရင်းမှာတာဝန်ထမ်းဆောင်ခဲ့လဲဟုတ်ညီမလေးက3535ပေါ့ဟုတ်ပါတာဖာအသေးကတက်တာလုံခြုံရေးအဖွဲ့ရပါရှင်အမှတာဝန်ထမ်းဆောင်ခဲ့ပါရှင်ဟုတ်ကဲ့ပါညီမလေးအဲ့မှာအဲ့အဖွဲ့အစည်းတွေကိုဘယ်နှစ်ခုနှစ်လောက်ကရောက်သွားတာလဲ2023 2024လောက်ပါရှင်ဟုတ်တော့ဟုတ်အမဘေးကလူတွေမေးကြည့်ရတော့ညီမလေးကဟိုတိုက်ပွဲတွေမှာလည်းပါဝင်ခဲ့ဘူးရဲ့လို့ပြောတယ်ဟုတ်ပါခဲ့ပါရှင်တိုက်ပွဲဘယ်နှစ်ပွဲလောက်ကြုံခဲ့ဘူးလဲဟုတ်နှစ်ပွဲလောက်တော့ပါခဲ့ပါရှင်ညီမတို့ကဘယ်ခွင်းနေမှာတာဝန်ထမ်းဆောင်လဲညီမတို့ကအခုဒီဟာကြောက်ဝဲမျိုးစိုးပဲပေါ့နော်မျိုးစိုးပဲကိုကြီးပဲတော့မှာတာဝန်ထမ်းဆောင်ပါရှင်တိုက်ပွဲကြတော့ဘယ်ကာလလောက်မှာကြုံခဲ့လဲဘယ်ကာလမှာဆိုပြီးခဲ့တဲ့ဟိုပါပေါ့နော်ပြီးခဲ့တဲ့မိုးရင်း8လပိုင်းလောက်နဲ့ဟိုပြီးခဲ့တဲ့နှစ်ကတည်းက4လပိုင်းလောက်ကပါရှင်အဲ့မှာရောဘာတွေလုပ်ရလဲအဲ့တော့တမီးတို့ရောတိုက်ပွဲရှင်ရောတိုက်ပွဲသွားရတယ်ဒါမှမဟုတ်ရင်ညာငင်းနေကင်းနေပါရေးစားရတယ်အဲ့လိုမျိုးရှိပါတယ်အနာခါကျရင်နောက်ရင်မှာထမင်းရှက်စင်းစစ်စင်းကိုင်မှာရှင်အဲ့မှာကျတော့ညီမလေးတို့နေရထိုင်ရတော့အဆင်ပြေခဲ့လားဟုတ်မပြေရတဲ့များပါတယ်ရှင်ဟိုစားတာတောက်တာကြတဲ့ခါလေးမပြေဆုံးလာတဲ့ရှိပါတယ်ရှင်မင်းကလေးကသမီးတယောက်လေးဆိုတော့အဆင်မပြေမှုတွေရှိပါတယ်ရှင်ဒါပေမဲ့မင်းကလေး3ယောက်ကကြတော့2ယောက်ကကြာသွားပြီဖြစ်လို့သမီးတယောက်လေးပဲဟို3-4လောက်တယောက်လေးဖြတ်တန်းခဲ့ပါတယ်ရှင်အဲ့မှာတယောက်တည်းဖြတ်တန်းခဲ့တဲ့ကာလတွေထဲမှာရောစိတ်ပူကြရရှိခဲ့လားဟုတ်ရှိခဲ့ပါရှင်တယောက်တည်းနေခဲ့ရတာဆိုမလုံးကြုံမဟုတ်ရိတ်ဆိုးတဲ့အခါဆိုလည်းစိတ်အဲ့လိုမျိုးမလုံးမကြုံရရှိခဲ့ပါရှင်ဟုတ်မိဘတွေနဲ့ရောအဆက်တွေရလားအဲ့ချိန်ကြီးအဲ့ကာလတွေမှာမရခဲ့ပါရှင်မိဘတွေဆုံးသွားတော့2021 2လပိုင်းတရားဆုံးသွားပါရှင်ပြီးတော့ညီမလေးအဲ့မှာတိုက်ပွဲတွေမှာရောဟိုတိုက်ပွဲဝင်တဲ့အချိန်မှာပေါ့နော်ဒီဘက်ကတက်မတော်သားတွေနဲ့ညီမလေးတို့နဲ့တိုက်တဲ့အချိန်မှာညီမလေးဘယ်လိုတွေတိုက်ပွဲဝင်ခဲ့လဲအတွေ့အကြုံတိုက်ပွဲဝင်ခဲ့အတွေ့အကြုံတော့အဲ့လိုမျိုး view ကအရှာမဲ့တဲ့အချိန်တွေပေါ့နော်အဲ့လိုမျိုးတမျိုးတစ်ခါတည်းကျရင်အဲ့လိုမျိုးရှိပါတယ်အဲ့လိုမျိုးပြည့်တဲ့အချိန်တွေမှာဆိုလည်းမိတ်ပေးရရှိတယ်လို့ဖြစ်တဲ့အချိန်ဒီမှာလည်းစိတ်လှုပ်ရှားရင်တော့စိတ်ကိုယ်စိတ်နဲ့ကိုယ်နဲ့ဆိုအဲ့လိုမျိုးမသိလိုက်ဘူးရှင်ဟုတ်လက်နဲ့ကြတော့ဘယ်လိုလက်နဲ့တွေကန်ရလဲအေးကန်ပါရှင်အေးကန်တာဟုတ်အဲ့မှာကျတော့တင်တန်းတွေပါရောတက်ခဲ့လားလက်နဲ့တက်ခဲ့ပါရှင်ဘယ်လောက်ကာလဘယ်လောက်ကြာလဲဟုတ်၄လကြာပါရှင်၄လကြာတင်တန်းတက်ခဲ့တက်ပြီးတော့အဲ့မှာလက်နဲ့ကန်လေးတင်တန်းပေးပြီးချင်းတခါတည်းတန်းပြီးတော့လို့လေ့ကျင့်ရလားလို့တင်တန်းပေးပြီးရှင်တော့တပတ်လောက်နားခွင့်ပြပါရှင်တပတ်နားပြီးလို့ရှင်တော့အဲ့လိုမျိုးကင်းနေပါလေစားတိုက်ပွဲပါသွားပါရှင်မလို့အဲ့လိုပထမအဆုံးအချိန်တိုက်ပွဲအတွေ့အကြုံမှာပါရီကြုံခဲ့ရလဲဘယ်လိုတွေခံစားခဲ့ရလဲဘယ်လိုတိုက်ပွဲပထမတိုက်ပွဲမှာတော့နည်းစိတ်ဖိစီဝေးချရပါတော့အဲ့လိုမျိုးတခါမှမပြည့်ခဲ့တဲ့မပြည့်ခဲ့ဘူးပဲအခုမှပထမဆုံးသိချပြီလည်းစိတ်လုံးလဲရှားမိတယ်တို့ပြကြောက်လဲကြောက်မိရဲ့ရှင်အဲ့မှာတိုက်ပွဲတွေတိုက်တဲ့အချိန်မှာလင်းနေပါလာတော့ကြုံဘူးလားဟုတ်ကြုံမှုပါရှင်လေးလာတဲ့အချိန်မှာအဲ့လိုမျိုးတကယ်အနာချင်းရှိရဲ့ကျွန်းနဲ့ပြေဝင်တစ်ပိအာဒီမှာထိုးဝင်ပါရှင်ဒီမှာဒီဘက်ကလေးနေပါနဲ့ကျဲတဲ့ခါညီမလေးတို့အဲ့မှာညီမလေးတို့မြေပြင်ညီမလေးတို့နဲ့အတူတူတိုက်ပွဲဝင်နေတဲ့တခြားသူတွေရောအဲ့လိုထိမိတာမျိုးရောရှိခဲ့ဘူးလားအဲ့လိုမျိုးသမီးတို့ဘယ်မှာမရှိသေးပါဘူးရှင်ဟုတ်အဲ့မှာဟိုတိုက်ပွဲဝင်ပြီးရဲ့အချိန်ညီမလေးကအခုဒီလိုမျိုးအလင်းဝင်ဖို့ဆုံးဖြတ်လိုက်တယ်ပေါ့နော်ဆုံးဖြတ်လိုက်တဲ့အချိန်မှာဘလို့တွန်းအားတွေအကြောင်းမလို့ညီမလေးအလင်းဝင်ပြတ်သွားရတယ်ဟုတ်ဘလို့တွန်းအားဒီဘက်ကအကိုကြီးတရားပေါ့နော်သူကတာကတာတရားတဲ့ဟိုအကိုအာကာဆိုတဲ့အကိုကြီးတရားနဲ့ချိတ်ဆက်ရပါရှင်လားဟိုကနေဟိုသူကနေအမျိုးမျိုးဖြောင်းပြရောဒီဘက်ကိုအလင်းဝင်ရဖို့အမြဲဆွဲဆောင်ပါရှင်ကိုအာကာဆိုတာတက်မတော်သားလားဟုတ်တက်မတော်သားပါပဲရှင်ဟုတ်သူကပြေဦးလွင်မှာအခုလက်ရှိ engineer line တင်နေပါရှင်ဩဟုတ်ကဲ့သူကနေပြီးတော့ပြောပြဖြောင်းပြပြီးတော့စီအောင်ပြီးတော့ညီမလေးကဒီဘက်ကိုအလင်းဝင်လာညီမလေးအလင်းဝင်တဲ့အချိန်မှာအလင်းဝင်ခင်ရပါတော့အလင်းဝင်လာရင်ဘာမှဖြစ်မလဲမသိဘူးဆိုပြီးအဲ့လိုမျိုးစိုးရင်ခဲ့ရတာစိတ်ပူခဲ့ရတာရှိလားဟုတ်ရှိပါရဲ့ရှင်ကြောက်ရအောင်ကြောက်ဝင်ဒါပေမဲ့လည်းကိုကလုံခြုံရင်းတို့ကဒီဘက်မှာပဲရှိတော့ကြဟိုဘက်ကသေသွားလို့ရှိရင်ဘဝလုံခြုံတော့ဘာအာမခံချက်ကဘာမှမရှိဘူးဟိုဒီအကိုအာကပြောပြပုံရဆိုရင်ဒီဘက်ကတော်တော်ဟိုဖြစ်တော့အားကြောင့်မို့သူ့ဟိုဖြစ်သူ့လမ်းကြောင်းညွှန်ပြရတဲ့အတိုင်းသမီးဒီဘက်ကိုရောက်လာပါရှင်ဟုတ်လားအဲ့မှာအလင်းဝင်လိုက်တော့အခုညီမလေးတို့ဒီတက်ပါခါပေါ့တာဝန်ရှိတွေညီမလေးတို့ရောက်ချင်းဘယ်လိုတွေကြိုးစိုးလဲဟုတ်အနှွေးထွေးစာကြိုးစိုးပါရဲ့ဟုတ်ကဲ့ဘိုးကြီးဘိုးလေးရတယ်တမီးရောက်နေတဲ့အခါလိုက်တော်တော်မှနေတဲ့အခါကျမှတော့အဲ့လိုမျိုးကူညီပြီးဆောက်ရှောက်ဝေးရတာရှိပါရဲ့ရှင်အနှွေးထွေးစာကြိုးစိုးပေးရတယ်ရှိပါရဲ့ရှင်အဲ့လိုစစ်ဆေးတဲ့အခါမှာညီမလေးတို့ကအဲ့လိုမျိုးကြမ်းကြမ်းတမ်းစစ်ဆေးရရောရှိခဲ့လားအဲ့လိုတော့မရှိခဲ့ပါဘူးရှင်ငါလာလည်းမရှိခဲ့ပါဘူးပုံမှန်ပဲစစ်ဆေးမြင်များသွားပဲရှိခဲ့ပါရဲ့ရှင်အခုညီမလေးတောင်မှဒါဟိုကိုအနာဂတ်အတွက်ကိုတေချာလေးတွေးဆပြီးတော့ဆုံးဖြတ်ပြီးတော့အလင်းဝင်လာတယ်ပေါ့ညီမလေးလိုပဲအလင်းဝင်ဖို့စဉ်းစားနေတဲ့တခြားသောညီမလေးတွေလည်းအများကြီးရှိသေးတယ်တော်တွေမှာပြီးရင်ညီမလေးတို့လိုပဲဒါညီမလေးဆိုရင်ဒါအခွင့်အရေးရလို့ဒီဘက်မှာလက်စုပ်လက်ကအမိရဖမ်းပြီးတော့ညီမလေးနာကတော့ညီမလေးကအလင်းဝင်လာတယ်ဒါပေမဲ့တချို့အလင်းမဝင်နိုင်သေးတဲ့ညီမလေးတွေအများကြီးရှိသေးတယ်တော်ထဲမှာအမတို့ညီမလေးတို့လိုတက်တွေရတူလေးအများကြီးရှိသေးတယ်အဲ့တော့အဲ့ညီမလေးတွေအတွက်ကောညီမလေးသတင်းစကားလေးပါပေးပါဟုတ်သူတို့လက်ရှိဟိုဖြစ်နေဒီဟာလေးကြည့်ပြီးမှဆိုရင်တော့ဒီသမီးလိုပဲဒီဘက်ကိုအလင်းဝင်ရောက်စေချင်ပါလို့ဦးနေစားပုံမှန်အခက်ခဲကြတယ်ပြဿနာကြတယ်အနေကြတယ်မနေစေချင်မှဒီဘက်ကိုအလင်းဝင်ရောက်စေချင်ပါလို့တိုက်တွန်းချင်ပါရှင်ဟုတ်ကဲ့ပါမလေးဟိုအမျိုးသမီးတယောက်အနေနဲ့ရောဒီဘက်မှာအလင်းဝင်လာတဲ့အခါမှာဒီမလေးရတဲ့စိတ်လုံခြုံမှုပေါ့
ဘယ်လိုလေးတွေဖြစ်ပလဲ ဟိုစိတ်လုံကိုကြတော့အရှိပါစီပျော်လဲပျော်ပါဟိုဘက်နဲ့မတူဒီဘက်ကနှွေးထွေးဆိုကျိုးစိုးရဲတော့လဲပုံယူပါရှင် ဟုတ် online မှာလေဟိုပေါ့နော်ဒီ energy ထောက်ခံတဲ့သူတွေကညီမလေးတို့တရင်တက်ဖွဲ့တွေအတွက်ညီမလေးဆိုတာတကယ်တိုက်တဲ့အဖွဲ့ရပါတော့တကယ်တိုက်တဲ့အဖွဲ့ဆိုညီမလေးတို့တရင်တက်ဖွဲ့တွေအတွက်သူတို့online ပေါ်ကနေပြီး project တွေအမျိုးမျိုးလုပ်တယ်အလူခံနဲ့အလူခံလာတဲ့ငွေတွေညီမလေးတို့တရင်စီကိုတိုက်ရိုက်ထောက်ပံ့လက်ခံရရှိတာမျိုးရောရှိခဲ့လား မရှိခဲ့ပါဘူးရှင် ဟုတ်လားဒီကာလာကြီးတစ်ခြားလုံးလုံးဝမရှိခဲ့ဘူး ဟုတ်မရှိခဲ့အဲ့ဒါမှခေါင်းဆောင်ပိုင်းရေတော့ရှိခဲ့ပါတယ်ခေါင်းဆောင်ပိုင်းရေအဲ့လို NUG ကို AI ကိုတော့ချိတ်ဆက်လုပ်တာရှိပါတယ်ရှင် အဲ့တော့သူတို့ရဲ့ဟိုအဖွဲ့အစည်းအမီနဲ့တော့ထောက်ပံ့တာမျိုးတော့ရှိခဲ့ပေါ့နော် ဟုတ်ရှိခဲ့ပါရှင် ပြီးတော့ညီမလေးရှင်ထဲမှာနောက်ဆုံးအဲ့လိုပြောချင်တဲ့စကားရောဘာလို့ရှိအောင်မလဲ ဒီလိုရှိရင်ဒီဘက်ကတော့အဲ့လိုတောင်းပါတယ်ဟိုဘက်ကအဲ့လိုမျိုးဟိုဘက်ကညီမအကိုအမရောဒီဘက်ကိုအလင်းဝင်ရောက်စေချင်ပါတယ်။ဟိုဒီဘက်ကနေထိုးတာကျိုးဆိုရတော့လည်းခုံယူမိပါတယ်။အခုခန်းနာပွဲမှာဒီမျိုးစုစုံနေနဲ့အဲ့လိုပြောခွင့်ရအောင်လည်းကျေးဇူးတင်ပါတယ်ရှင် ဟုတ်ကဲ့ပါညီမလေးကျေးဇူးတင်ပါတယ်ဖြေပေးလို့ ။ကျေးဇူးပါရှင်။ ဟုတ်ကဲ့ပါရပါ